နည်းနည်းလွန်လာပါတယ်ဒါပေမဲ့တနေ့ကျတော့ရှင်ရနာဒါပြောလဲပေါ့နော်ရှင်မရတဲ့တော်တော်ထူးဆန်းတယ်တော်တော်လေးထူးဆန်းပါလေတဲ့ပရိသတ်မောဝတရားအလွန်နဲ့နဲတဲ့အလွန်ခက်ခဲတယ်လို့ဆိုပေမဲ့သူ့အနေနဲ့ကြတော့ပရိသတ်မောဝတရားကဩဋ္ဌာဏကုဋ္ဌာဏပௌဒ္ဒနဂောဝီယာတဲ့တော်တော်ကိုလွယ်နေပါလားပေါ့ very easy for me တဲ့သူက it is seeming to be very difficult but very easy for me တော်တော်ကြီးခက်တယ်သာပြောနေတော်တော်ကြီးနည်းနည်းတယ်သာပြောနေတာသူ့အတွက်ကျတော့လွယ်လာကြည်လားလို့မြတ်စွာဘုရားပြောတော့မြတ်စွာဘုရားရှင်ကအနန္တာကိုပြောတယ်မလိုပြောနဲ့ဟိအဲ့လိုမပြောပါနဲ့လွယ်တယ်လို့မပြောနဲ့လွယ်လို့မပြောနဲ့အဲ့လိုပြောတယ်အဲ့ဒါမဲ့သူကလွယ်တယ်လို့ထင်နေတကယ်တော့တဲ့လူတွေဘာကြောင့်ဒုက္ခတွေကိုကြုံနေရတာလဲဆိုတော့မြတ်စွာဘုရားတော်တော်များများဟောတာရှိပါတယ်စတုဏ္ဏရိယသစ္ဆာနာစတုဏ္ဏရိယသစ္ဆာနာအနန္တဘောဓာအပရိဝေဒစတုဏ္ဏရိယသစ္ဆာနာအနန္တဘောဓာအပရိဝေဒတဏ္ဍဝိတံတဏ္ဍဝိတံဒီကမတ္တနာမမင်းစီပါတုံမာကင်းစားမြတ်စွာဘုရားငါဖះရှင်ကိုတော်မြတ်ကိုတိုင်တော်၎င်းတရားအားလုံးသိတော်၎င်းသစ္စာလေးပါးကိုမသိခြင်းကြောင့်သစ္စာလေးပါးကိုမသိဘူးဆိုတာဘာလို့မှကိုမသိတာဝိပဿနာဉာဏ်နဲ့လည်းမသိဘူးမဉဏ်ဖွဉာဏ်နဲ့လည်းမသိခြင်းကြောင့်တန်ត្រာတကြောမှာတပြောင်းတည်းအောင်ကျင်နေကြရပြီလို့မြတ်စွာဘုရားပြောတယ်အဲ့လောက်ထိဒီတန်ត្រာကြီးကတန်ត្រာကြီးခီးပင်ကျဲအဝိဇ္ဇာလွန်အဝိဇ္ဇာလွန်၆ခန်းသပွဲပူနာတိရှုပ်ထွေးဖန်ကျဲဆိုတဲ့အတိုင်းโอไลยะนาไลยะตีไลยะเนี่ยหลูฤทธิ์ชุบดาเว้ยบลาวที่ชุบตะเลยสรอกตังราคีเซียนปริเตตมอกก็แลถั่วเลยชุบทวยบုံนี่ก็บอกมาสวยเนาะเด้ยะก้านเตรุเยชีกินตัวชียะก้านเตรุอ่ะโหชีตรงอ่ะยะก้านเนี่ยล้นโทบิ้วเลยยะก้านยะเนี่ยยะฉีปอกนี่โหบัดโทดีบัดโทเนี่ยจูลีเนี่ยชุบทวยเนี่ยมั้ยยะก้านเตรุเยชุบကျိုးချီကင်းလို့ချုပ်တယ်ဒါမှမဟုတ်လေရက်ကန်းတွေရဲ့ဂစီရတင်ထားတဲ့ရှီလုံးတွေးလို့ပဲရက်ကန်းတွေရဲ့ဟိုဘက်တပဲလွန်ဖောက်ပြီးတော့ပြေးသွားနေတဲ့ကျိုးလို့လည်းချုပ်တွေးတယ်သို့မဟုတ်ရင်လည်းပဲဂစီရတင်ထားတဲ့ရက်ကန်းတွေရှီတွေးလုံးကြီးလို့ပဲဘဲဥအစရှာမရသလိုချုပ်တွေးတယ်နောက်တစ်မျိုးပြောပါဆိုရင်စာကလေးတိုက်ကလေးပေါ့စာဝတီတိုက်ရှိတဲ့မိုးကမအုံးမင်းနေမှာဆွဲထားစာဝတီတိုက်ပါဘယ်နာအစရှာမှမသိအဲ့လိုစာဝတီတိုက်လို့ပဲရှုပ်ထွေးတယ်နောက်တနည်းပြောမယ်ဆိုရင်တော့ဖြူစံမြက်တို့ပြေးမြက်တို့လည်းပဲအဲ့လိုရှုပ်ထွေးနေအဲ့လောက်ထိဒီပရိသတ်ဘုံပါတရားနည်းနည်းပြီးတော့ရှုပ်ထွေးလာတယ်တဲ့မြတ်စွာဘုရားမလွယ်ဘူးပေါ့နော်ပရိသတ်ဘုံပါတကယ်တော့လည်းပဲမလွယ်တဲ့တရား၄မျိုးရှိတယ်အင်မတန်နည်းနည်းတဲ့တရား၄မျိုးဒါပြောထားလဲဆိုတော့သစ္စံတတ်သောပရိတန်တိပစ္ဆယကာရမေဝါစာဒုဒ္ဒတသုရောဓမ္မာဒေသေတုံစသုတုကရာဆိုပြီးသစ္စာလေးပါးလည်းမလွယ်ဘူးမလွယ်တဲ့အတွက်ကြောင့်သစ္စာလေးပါးမသိဘူးပေါ့နော်သစ္စာလေးပါးမသိရင်သစ္စာလေးပါးတကယ်တော့မလွယ်လာဘူးမလွယ်လို့မသိကြတာတတ္တသုံညာသင်္ခါရတို့လို့ဆိုအပ်တဲ့တတ္တလို့ခေါ်တာ၄တတ္တကိစ္စပြည်စည်ခြင်း၄တတဝါတတဝါလို့ခေါ်တာတတဝါအကြောင်းတွေးတောတာလည်းမလွယ်ဘူးသစ္စာလေးပါးလည်းမလွယ်ဘူးသတ္တဝါအကြောင်းလည်းမလွယ်ဘူးပဋိသင်္ဍိမိခင်ဒီမိခင်တစ်ခုကနေဟိုမိခင်တစ်ခုလူမိခင်နတ်မိခင်ပြမမိခင်သရိษံမိခင်ငရဲအဲ့လိုပေါ့နော်ဒီသတ္တဝါတွေရဲ့မိခင်ရဲ့အမိဝမ်းထဲမှာပေါ့နော်ဟိုမိခင်ရဲ့သားသမီးပြည်တဲ့ဒီမိခင်ရဲ့သားသမီးတဲ့ဝိညာဉ်လေးကဆွဲမိတည်ပြီးတော့ဘဝတစ်ခုဖြစ်လာတာနဲ့ပဋိသင်္ဍိကြောင့်ရှင်းပြရရင်လည်းတော်တော်လေးခက်တယ်နော်ပစ္စယကာရမေဝါစာဆိုပစ္စည်းတရားတဲ့ကျေးဇူးပြုပုံအရှင်းရတယ်ပေါ့နော်။ဘောဓိစာပစ္စယသင်္ကလာသင်္ကလာပစ္စယဝိညာဉ်တာဆိုတဲ့ဟာတွေကိုလည်းရှင်းပြရတာ။အင်မတန်မှခက်တယ်တဲ့။သူများကိုဟောဖို့လည်းခက်တယ်လို့တကယ်ကျင့်စဉ်အနေနဲ့လည်းခက်တယ်တဲ့။အခက်ကြီး၄ခက်ရှိတယ်။ခက်ကြီး၄ခက်ကိုပြန်ပြောမယ်ဆိုရင်တစ္ဆာ၄ပါးသိဖို့ခက်တယ်။တစ္ဆာ၄ပါးသိဖို့အင်မတန်ကိုခက်တယ်။
တရဝရီရဲ့ဖြစ်တည်မှုပြောဖို့လည်းအင်မတန်မှခက်တယ်ပဋိသင်္ဍနေနေဖို့အချင်းရောင်ရှင်းပြဖို့လည်းအင်မတန်ခက်တယ်ဟောပြောဖို့လည်းခက်တယ်နောက်တစ်ခုတော့ဒီပဋိစ္စသမုပ္ပါဒ်တရားဝိဇ္ဇာပဋိသင်္ဍနာတရားတွေကိုရှင်းဖို့လည်းခက်တယ်ဒီအခက်ကြီး၄ချက်ကိုရှင်ရဏနာအနေနဲ့တော်တော်လွယ်လွယ်လို့ပြောတာမြတ်စွာဘုရားတားမြစ်တယ်အင်မတန်မှခက်တယ်ရောဘယ်နဲ့လွယ်နေရတာလဲပေါ့နော်ကံခက်ပါပြီခက်တဲ့တရားကိုဒီနေ့ဘုန်းကြီးနဲ့ရှင်အနန္ဒလိုပဲဘယ်တော့လွယ်လောက်တယ်လို့ဘာလို့ဆိုတော့ပရိသတ်သမုပ္ပါဒ်ကိုအရေးကြိုတောက်ထားတဲ့လူတွေပဲလို့ပဲခန့်မှန်းထားတယ်အပြည့်တို့လည်းမောဂဆရာတော်ကြီးတရားတွေလည်းနာတာများတယ်စာတွေလည်းဖတ်တာများတယ်ဗိဓမာတွေဘာတွေလည်းတက်တာလဲဆိုတော့လွယ်တော့လွယ်နေမှာပဲလွယ်တယ်လို့ထင်เสียရကြီးပဲအဲဘယ်လိုပဲဖြစ်ဖြစ်ပေါ့နော်ဒီတုတ်တံအဲ့ဒါကြီးခေါ်တာဆိုတော့ဟောပြောကြမှာပဲအဲ့တော့ပဋိစ္စသမုပ္ပါဒ်ပေါ့နော်အကြောင်းအကျိုးပေါ့ဒီမှာတော့အကျိုးတရားတွေကိုတင်စားထားတယ်ဆိုဖလူပ္ပစာလို့တော့ခေါ်တာပေါ့နော်ဒါမှမဟုတ်ရင်လည်းပဋိစ္စကသမုပ္ပါဒ်ကအရှင်ချင်းအကြောင်းနဲ့အကျိုးကအပြန်လာအပြင်းအပြင်းကျေးဇူးပြုနေလို့လည်းပဲဒီပဋိစ္စသမုပ္ပါဒ်ကိုခေါ်တာပေါ့ပဋိစ္စသမုပ္ပါဒ်အကြောင်းအကျိုးအကောင်အဆိုးဆိုတာမျိုးပေါ့အကြောင်းအကျိုးဟိတုပစ္စယောဟိတုဟိတုတံပြောတကနာဓမ္မနာတံသမုဋ္ဌာနာနိစ္စရူပနာဟိတုပစ္စိနာပစ္စယောဒါလည်းပဲဟိတုကအကြောင်းပဲဟိတုတံပြောတဓမ္မနဲ့တံသမုဋ္ဌာနာနိစ္စရူပတွေအကျိုးတရားတွေပေါ့အကြောင်းအကျိုးနဲ့ဆက်ဆက်တာအဲ့လိုပဋိစ္စသမုပ္ပါဒ်တရားကိုမြတ်စွာဘုရားဘယ်မှာဟောတာတုန်းဆိုတော့ကုရုတိုင်းမှာဟောတာကုရုတိုင်းဆိုတာနယူးဒေလီပေါ့လေအခုလောလောဆယ်အိန္ဒိယပြည်ရဲ့ Capital City နယူးဒေလီကနေပြီးတော့မြောက်ပိုင်းရောက်လိမ့်မယ်ထင်တယ်။မိုင်50-60လောက်ဝေးတဲ့နေရာမှာကုရုတိုင်းရှိ။ရာသီဥတုကလည်းကောင်းတယ်။နော်၊ကျန်းမာရေးလည်းကောင်းတယ်လူတွေရဲ့နှလုံးသွင်းရလည်းကောင်းတယ်ဆိုတော့အဲ့ဒီတိုင်းမှာဟောတယ်တဲ့။အဲ့ဒီပရိသတ်သမုပ္ပါဒ်တရားနဲ့အဲ့ဒီတိုင်းကလူတွေရဲ့အခန်းရဲ့အစားအသောက်ရဲ့ရာသီဥတုရဲ့လည်းဆိုင်တယ်။အဲ့ဒါကြောင့်မလို့အဲ့မြို့မှာအဲ့ဒီမျိုးကလူတွေတက္ကသမှာဖွင့်ပြရတော့ပရိသတ်သမုတ်ပါအကြောင်းကိုအင်မတန်မှလေ့လာလိုက်စားတဲ့လူတွေပဲတဲ့အေးဗာတရားများရှုပ်ပတ်နေလေဟေကာယ ानु ပသနာသတိပ္ပဏဝေဒနာ ानु ပသနာသတိပ္ပဏစိတ်ဓာ ानु ပသနာသတိပ္ပဏတမအဲ့လိုမျိုးပေါ့သတိပ္ပဏတရားတွေပရိသတ်သမုတ်ပါတွေဒီအဲ့သတိပ္ပဏတရား၄ပါးလဲအဲ့မှာဟောတာပဲဒီပရိသတ်သမုတ်ပါလဲအဲ့မှာဟောတာပဲပုံမှန်ကတော့သတိပ္ပဏတရားတွေလေ့လာလိုက်စားနေတဲ့ခါကျတော့တချို့ကတော့ဝေဒနာ ानु ပသနာသတိပ္ပဏရှုတယ်တချို့ကတော့ကာယ ानु ပသနာရှုတယ်အဲ့လိုတစ်ခုခုဘာမှမရှိဘူးဆိုလို့ရှင်တော့မင်းဘဝရလာတာလူဘဝရလာတာအရာမတော်ဘူးလို့ပြောကြရတယ်အဲ့ကလူတွေအကုန်လုံးဒီပါသူမပြောတော့သတိဆန်တော်မှကျောင်းတစ်ကျောင်းမှမိကိုနေတဲ့ဆရာကျောင်းကကျောင်းမှကြွေးနေတဲ့ဆရာတော်တန်ဃာတော်တွေဘိက္ခုနီတွေကြွေးနေတဲ့အစားအသောက်ကိုစားနေမဲ့တရားတော်ကောင်အနေနဲ့အနည်းဆုံးတော့တရားလေးနှလုံးသွင်းနေတယ်တတဝါတကောင်အဲ့တော့အယိုးပေါ့နော်အတ္တိအတ္တိဆိုရယ်အယိုးလေးကိုရှုခိုင်းတယ်သေဆောင်ကိုရှုခိုင်းတာအဲ့သေဆောင်ကမှတ်ထားတာပေါ့ဉာဏ်နဲ့မှတ်ထားတာမဟုတ်ဘူးသင်ဉာဏ်နဲ့မှတ်ထားမှတ်ပြီးတော့မှတရားကြတော့သူ့ရဲ့အင်အားကြီးတဲ့အငှက်တကောင်ကသူ့ကိုရှီသွားတဲ့ခါကျတော့လူတွေကမြင်တော့ပြေးလိုက်ပြီးတော့အဲ့ဒီရှီသွားတဲ့ငှက်ကြီးကိုရှောက်လန့်ပြီးတော့အောက်ကိုပြန်ထွက်ကြတဲ့ခါကျတော့ငှက်ကလေးကိုမေးတယ်ပေါ့နော်မင်းဟိုလိုမျိုးအင်အားကြီးမှလည်းငှက်ကြီးကရှီသွားတော့ဘလို့သဘောထားတော့ဗာစိတ်ဖြစ်တော့ဆိုအယိုးစုကြီးတစ်ခုကအယိုးစုကြီးတစ်ခုကိုရှီသွားတယ်လို့သူနှလုံးသွင်းတယ်ပေါ့နော်အဲ့လိုပြောတယ်နှလုံးသွင်းပြီးတဲ့ခါကျတော့အယိုးစုကြီးတစ်ခုကအယိုးစုရှီသွားပြီးတော့အယိုးစုတွေပြန့်ကျဲအောင်သူ့ကိုပေါက်သစားလိုက်ရင်အယိုးစုတွေပြန့်ကျဲနေလိမ့်မယ်ပေါ့တနည်းအားမှာအဲ့လိုတွေးတယ်လို့ပြောတယ်ဒါဆိုဆိုလိုတာကအခန္ဓာကလိုတယ်ဒီလိုမျိုးနည်းနည်းတဲ့တရားတွေပြောမယ်ဆိုရင်ရာသီဥတုသိပ်အိုက်နေလို့လည်းပဲနားထောင်လို့မကောင်းဘူးသိပ်အေးနေလည်းမကောင်းဘူးအခုတော့ temperature အကိုက်လောက်ထင်ပါလေခက်ခဲနေနေတဲ့တရားအကြောင်းတွေဆွေးနွေးရပြောရတာ you may be very bored ပေါ့နော်အင်တာမဘိုရင်ဖြစ်လောက်တယ်ဒီအဲ့ဒါကြောင့်မလို့အခန္ဓာရာသီဥတုကပူလွင်လည်းမရဘူးအေးလွင်လည်းမရဘူးဒီပုံမှန်လေးတော့ရှိတဲ့နေဒါဒီတရားကပေါ့နော်အခုနကဒီနေ့ပြောမယ်မာနိဒနာတို့ကအဲ့ဒါတွေကိုပြောထား
အဲ့ဒီပြောထားတဲ့ခါကျတော့ဒီပရိသတ်သမုပ္ပါဒ်ကိုငှက်ကလေးကတော့အဲ့လိုပဲငှက်ကလေးတောင်မှအခန့်ရှိတော့အဲ့ဒီကုရုတိုင်းမှာတရားမြတ်စွာဘုရားဟောတယ်သီပ္ပရဏသုတ်တို့အခုနကတော့မာနိရဏသုတ်တို့အဲ့ဒီမှာဟောတယ်ပေါ့အခုလည်းအဲ့ဒီမာနိရဏသုတ်ကိုဟောကြပြောကြမှာပေါ့နော်အဲ့တော့ရှင်အနန္ဒာကိုပြောတော့ရှင်အနန္ဒာလွယ်နှုန်းတယ်လို့ပြောတော့မြတ်စွာဘုရားမပြောနဲ့မလွယ်ဘူးခက်တယ်ခက်တယ်ခုနခက်တဲ့အကြောင်းပြောပြီးသွားပြီသစ္စာလေးပါးတရားလည်းသိခက်တာပဲတော်ဝါးလေးအကြောင်းပြောရတဲ့သိက္ခာတာပဲပဋိသန္ဓေနေတဲ့အကြောင်းပြောရတဲ့သိက္ခာတယ်။နောက်ပြီးတော့ပစ္စည်းဥပ္ပန်တရားတွေပရိသတ်သမုပ္ပါဒ်အကြောင်းတွေပြောရတဲ့သိက္ခာတယ်။အဲခက်ပုံလေးပြောပြအောင်ပဋိစ္စသမုပ္ပါဒ်ပဋိစ္စတရားကိုတိတိကျကျသိလို့ရှိရင်တတ္တရဝါဒအဟိတုကဝါဒဝိသမဟိတုဝါဒနော်ဝိသမဟိတုဝါဒဝတဝတ္တိဝါဒဆိုဝါဒကြီး၄မျိုးပယ်တယ်မကောင်းတဲ့ဝါဒ၄မျိုးပယ်ပဋိစ္စသပါဠိအပယ်တဲ့ဝါဒ၄ဝါဒရှိတယ်တတ္တရဝါဒအဟိတုကဝါဒဝိသမဟိတုဝါဒဝတဝတ္တိဝါဒဆိုဝါဒ၄ခုပယ်တယ်သမုတ်ပါဒဆိုစကလုံးကောင်းကောင်းနားလည်ရင်ဩစီရဝါဒနတ္ထိကဝါဒအာဂရိယဝါဒဆိုဝါဒကြီးမိစ္ဆာဝါဒ၃ခုကိုပယ်တယ်အဲ့တော့ပဋိစ္စသမုပ္ပါဒ၅ခုကိုစကလုံးအနေနဲ့ပဋိစ္စသမုပ္ပါဒရှိတယ်ဒါပေမဲ့အဲ့ပဋိစ္စသမုပ္ပါဒရဲ့ဟောဘော deep knowledge ပေါ့အင်မတန်မှနည်းနည်းတဲ့ဟာကိုပဋိစ္စသမုပ္ပါဒ်ကိုဆက်ပြီးတော့တိတိကျကျအဲ့စကလုံးကိုဖော်နိုင်ပေါ့ etymological ပေါ့သဘောတရားကိုဖော်နိုင်လို့ရှိရင်ပဋိစ္စသမုပ္ပါဒ်ရဲ့အကြောင်းအကျိုးတရားကိုစဉ်းစားနိုင်သမျှစဉ်းစားနိုင်လေခုနဝါဒကြီးအမှားယွင်းတဲ့ဝါဒ9ခုကိုပယ်တာပေါ့ပရိသတ်ကဝါဒကြီး4ခုကိုပယ်တယ်မှားယွင်းတဲ့4ခုကိုပယ်တယ်သမုပ္ပါဒ်ကဩစိတဝါဒရဲ့နတ္ထိကဝါဒနဲ့အာဂရိယဝါဒကိုပယ်တယ်ဒါဘာကြောင့်ပြောရလဲဆိုတော့ယေရမဟေတုပပဝါတေတံဟေတုံတထကတော်အာဟတင်တင်ဆရာယောနိတော်တော်အေယံဝါရိမဟာသမနောရှင်သာရိပုတ္တရာအလောင်းဥပတိတ္တဟောရှင်အတ္တသိအငယ်ဆုံးပေါ့နော်ပင်စာကေငါတို့မှာအငယ်ဆုံးကိုတော်တည်းကနေပေါ့ယေရမဟေတုပပဝါအဲ့ဒါပရိစ္ဆာပဲယေရမဟေတုပပဝါယေရိတရားမဆိုပေါ့မြည်သည့်တရားမဆိုဟေတုပပဝ there is cause အကြောင်းတရားရှိတယ်ဣရမဟေတုပပဝအကြောင်းတရားရှိတယ်တေတံဟေတုတထာဂတောအာဟအဲ့ဒီအကြောင်းတရားရဲ့ဣရမဟေတုပပဝအကြောင်းရဲ့အကျိုးတွေရှိတယ်အကြောင်းနဲ့အကျိုးဆက်စပ်အဲ့နှစ်ခုလောက်အဲ့လောက်ကလေးပဲ16လုံးပဲဣရမဟေတုပပဝတေတံဟေတုံတထာဂတောအာဟဆိုစကားပြောစတော့ဟီယာပေါ့တော့ပြီအကြောင်းအကျိုးဆိုစကားလုံးလေးကြားရတာ ਨੇ တော့တော့ဣရမဟေတုပပဝတေတံဟေတုံတထာဂတောအာဟတေတင်ဆရာယောနီရောတော့ဧဝံဝါဒီမဟာသမနောဆိုပြီးတော့ဒီမြုပ်ထားတဲ့និရောဓသစ္စာနဲ့ဒုက္ခនិရောဓသစ္စာနဲ့ဒုက္ခនិရောဓကာမဏိပရိပရသစ္စာကိုလေးချက်ကိုပြောမှသူကသောတာပန်ဖြစ်တယ်ပြောမယ်ဆိုရင်စလုံး32လုံးပြီးမှသူကသောတာပန်ဖြစ်တယ်ရှင်သာရိပုတ္တရာအလောင်းကြီးကြတော့16လုံးနဲ့ဖြစ်သွားအဲ့တော့ဒီအဲ့ခုနအကြောင်းအကျိုးသဘောတရားစီအခုပရိစ္ဆာသမုပ္ပါဒ်ဆိုတာနှလုံးဒီ deep understanding comprehensive knowledge နဲ့သွားမယ်ဆိုရင်ပရိစ္ဆာဆိုတာစကလုံးတစ်လုံးကိုပါရမီရှင်ရဲ့အတွေ့အမိစ္ဆာဝါဒ၄ခုကိုပဲသမုပ္ပါဒ်ဆိုတာဟော deep understanding လို့ရင်အုတ်အဲ့မိစ္ဆာဓိဋ္ဌိ၃ဝါဒကိုပဲအဲ့တော့နှစ်ခုပါရင်ပရိစ္ဆာသမုပ္ပါဒ်စကလုံးဆုံးတာနဲ့ပဲမိစ္ဆာဓိဋ္ဌိဝါဒ9ခုကိုပယ်သွားတယ်စကားလေးอ่ะသူကတော့လေးပေါ့နော်ဖွင့်ပြလိုက်တာဒီလောက်ပဲကြီးကျန်တာဟောเสียမလို့တော့အဲ့လောက်ဒီနည်းနည်းလားအဖြစ်လို့တော့သစ္စာလေးပါးကိုမသိရခြင်းအကြောင်းပြောပြရမယ်ဆိုရင်ဒုက္ခသစ္စာနဲ့ဒုက္ခသမုဒ္ဒသစ္စာကိုမသိကြအောင်စာလို့ကတော့သိရပါတော့မြန်တဲ့ဓမ္မစကြာရောနေရမနေ့ကတော့မှအပြီးပြီးဆန်ဓမ္မစကြာတုတ်ကြီးရွတ်ပွဲမှာမဂ်ဂင်ရှင်ပါနဲ့သစ္စာလေးပါးကိုရွတ်ကြဖတ်ကြဒီတရားအကြိမ်ပေါင်းတန်ပေါင်းများနေ3သိန်းတန်ပေါင်း3သိန်းတောင်ကျော်သွားပြီလို့ပြောအကြိမ်ပေါင်း repeatedly တရား reciting chanting the dhamma jaga punna sutta အဲ့မဲ့အဲ့ဒီ
ဘလောက်ပဲအကျင့်များများဒုက္ခဒုက္ခသမုဒိယဒုက္ခသစ္စာဒုက္ခသမုဒိယသစ္စာဒုက္ခနိရောဓသစ္စာဒုက္ခနိရောဓဂามิနိပရိယအရိယသစ္စာဆိုရရဲ့ဒါပဲဒီဘာဝဆရာတုတ်ရဲ့အနှစ်ကပါနော်အဲ့မဲ့ဒုက္ခသစ္စာနဲ့ဒုက္ခသမုဒိယသစ္စာကိုမသိရတာကြောင့်ဘာတွေလုံးမိတုံးဆိုတော့သင်္ခါရ၃ပါးကိုဒုက္ခရဲ့အကြောင်းဖြစ်တဲ့ဒုက္ခဖြစ်ကြောင်းဖြစ်တဲ့သင်္ခါရ၃ပါးကိုလုံးမိတယ်ဒုက္ခရဲ့အကြောင်းဖြစ်တဲ့ဒုက္ခရာကြောင်းဖြစ်တဲ့သင်္ခါရ၃ပါးကိုသင်္ခါရ၃ပါးကိုလုံးဆောင်မိတဲ့အတွက်ဒုက္ခသစ္စာနဲ့ဒုက္ခသမုဒယသစ္စာကိုမသိရဘူး။စာလို့တော့သိရနော်လွတ်တော်ရတာပေါ့နော်။တခါនិရောဓသစ္စာနဲ့မကသိအောင်မသိရလို့မို့လို့အစွန်ရောက်ကျင့်စဉ်တွေပူဇော်မှုတွေဟောစုတွေတောင်းဒီစုတွေတောင်းလွဲချော်ကြတယ်။တချို့များလွဲချော်ပုံကတော့ဒီလင်ဒီမယဒီသားဒီသမီးဒီဇနီးနဲ့စင်ဖြစ်လဲတကြွန်းနဲ့ငှက်ဖြစ်လဲတကိုင်းနဲ့နားပါလို့ဤအမမောရင်လည်းပဲဤကောင်းမှုဤကုသိုလ်ကြောင့်သူတကာတဲ့တာသောသူတကာတဲ့လှသောသူတကာကိုအစိုးရသောဩဇာအာဏာကြီးသောစားရမကုံသုံးရမကုံသောတကိုးကြီးသောဘာညာပေါ့နော်အသက်ရှိသောဖြစ်ရပါလို့ဤလို့ဆုတောင်းတော့ဆုတောင်းနဲ့ပြည်လာပဲသူတို့တောင်းတဲ့တိုင်ပြည်လာဟုတ်ပြီတကိုးကြီးရလို့ဖြစ်လာပစ္စည်းဥစ္စာပြည့်စုံတယ်လို့ဖြစ်လာဩဇာအာဏာကြီးရလို့ဖြစ်လာပြန်စိုးပိုင်နေဖြစ်လာရုပ်လာတယ်လို့ဖြစ်လာကဲဘဝမရဘူးလားအသက်ရှိရလို့ဖြစ်လာအဲ့ဒီဘဝရတဲ့လူချမ်းသာတဲ့လူဆင်းရဲတဲ့လူအကုန်လုံးဘလို့ပဲလူဖြစ်ဖြစ်မအိုရဘူးလားမနာရဘူးလားမသေးရဘူးလားအဲ့ဘလောက်ပဲဘလို့ပဲလူဖြစ်အိုရမှာကြောက်တာနာရမှာကြောက်တာသေရမှာကြောက်တာအဲ့လိုကြောက်တယ်ဆိုရအိုချင်းနိုင်ချင်းတည်ချင်းဖြစ်တဲ့ဟာရလာတဲ့မြည်သည့်ဘဝမဆိုလူဘဝဖြစ်စေနတ်ဘဝဖြစ်စေမြမဘဝဖြစ်စေနောက်ဆုံးတော့ကိုတောင်းတာကြီးကငါအိုရပါလို့ဤငါနာရပါလို့ဤငါတည်ရပါလို့ဤငါစိုးရင်ကြောင်းကြရပါလို့ဤတဲ့ဆူတောင်းတာနဲ့အတူတူပဲအဲ့ဒါဒီနိရောဓသစ္စာမေဃသစ္စာကိုမရခြင်းရဲ့အကြောင်းပဲလွဲသွားတာဟုတ်ဆူတောင်းလွဲသွားဆူတောင်းများလွဲလေသလားကွယ်ဆူတောင်းများမားခဲ့လေသလားကွယ်ဆိုသချင်းတွေတော့စတာပြီနော်အဲ့တော့ဆူတောင်းမားရင်လည်းပဲအဆင်မပြေဘူးအဲ့ဆူတောင်းမားလို့ရှိရင်အပြုအလုတ်လွဲလို့ရှိရင်ဒုက္ခနိရောဓသစ္စာနဲ့ဒုက္ခနိရောဓဂามိနိပိပရာရိယသစ္စာမသိဘူးသင်္ခါရတရားလွဲသွားလို့ရှိရင်ဒုက္ခသစ္စာနဲ့ဒုက္ခသမုဒယသစ္စာမသိဘူးဒါကြောင့်ဘုန်းကြီးကသင်္ခါရမလွဲစေလို့စေဒနာလည်းမမွဲပါစေနဲ့စေဒနာလည်းမလွဲပါစေနဲ့စေတနာလည်းမနှဲပါစေနဲ့စေတနာမှရင်သစ္စာနှစ်ပါးသိတယ်ကျင့်စဉ်လည်းမလွဲပါစေနဲ့ကျင့်စဉ်လည်းမြဲပါစေကျင့်စဉ်မှရင်သစ္စာနှစ်ပါးသိတယ်သစ္စာလမ်းမြင်ပြီးတော့တန်ត្រာကီးဆုံးငန်းတိုင်ကြပါစေဆိုတာကအဲ့ဒါပြီးတာဆိုလိုတာကသစ္စာတွေတည်ကြအောင်စတုံနံဘိကဝေရိယသစ္စာနံသစ္စာ၄ပါးတရားကိုဝိပဿနာဉာဏ်မဉဏ်ပူဉဏ်ဖြင့်လျော်စွာမြင်မှသာလေမြည်သူမဆိုအကျင့်ပုဂ္ဂိုလ်အားလုံးဟာနိဗ္ဗာန်ကိုတည်ကြမှာတန်ត្រာကိုအဆုံးတတ်နိုင်ကြမှာအဲဒါကြောင့်မို့လို့ဒီဟာကိုပေးတတ်ခြင်းဖြစ်ပါတယ်။ကဲအဲ့တော့ခုနဒီတရားဟောပြီပေါ့နော်ဒီတရားပြောတဲ့ခါကျတော့ကဲပရိသတ်သမောဘကဘာလဲဆိုတော့အားလုံးသိပြီလား။အဋ္ဌိဣပိသသရမရဏအဋ္ဌိဣဇပိစ္ဆေသရမရဏ။အိုရန်သိတယ်ပေါ့လူတွေ။အိုရာသိတာဘာကြောင့်လဲ။မွေးလို့ပေါ့ဇာတိရှိလို့ပေါ့ဇာတိရှိရင်အိုရမယ်အဲနာရမယ်သိရမယ်လေအခုကြည့်လေလွန်ခဲ့တဲ့အနှစ်90ရအနေထားနဲ့ခုအနေထားနဲ့ကြည့်လေပါးရည်တွေတွဲမဲ့တွေဆွဲမျက်စိကမို့နားထောနားထောဝိုင်းအောင်ဖြာတိစရာရှိပါတယ်စံနေရပြူသွားတွေအကျိုးခားတွေအကိုင်းနော်ပါရီရတွေ့မဲ့ရီရဆွဲကုန်ပြီဘာရီကောင်းသေးလို့ဒါဘာကြောင့်လဲဇာတိကြောင့်ဇာတိဖြစ်ရင်သရမဏနာဖြစ်တာပဲသရမဏနာဟာဇာတိဟူသောအကြောင်းကြောင့်ဖြစ်တယ်ဇာတိကဘာလို့ဖြစ်တော့ဘဝရှိလို့ပေါ့ဘဝကဘာဖြစ်လဲအစွဲလမ်းများလို့ပင်စုပါဒာနဲ့ခန္ဓာဒုက္ခခန္ဓာခြေတိုင်းစွဲလမ်းတာမဟုတ်ဘူးเนาะခန္ဓာ၅ပါးလူတိုင်းရတာခန္ဓာ၅ပါးပုထုဇဉ်နဲ့ရတယ်ခန္ဓာ၅ပါးသောတာပန်နဲ့ရတယ်ခန္ဓာ၅ပါးတက္ကတကံနဲ့ရတယ်ခန္ဓာ၅ပါးကိုအနာခံနဲ့ရတယ်ခန္ဓာ၅ပါးကိုဖျားနဲ့ရတယ်
ဣဇိကဘုဒ္ဓလည်းရတယ်။ဒါပေမဲ့ခန္ဓာ၅ပါးကိုဆွဲလန်းတာဟာတကောင်ကိုငွေတကောင်ကကြိုက်တယ်လို့ဥပါဒါဖြစ်အောင်တော့ဘုဒ္ဓဇင်ကဖြစ်တာအရိယာမဖြစ်ဘူးဥပါပင်စုပါဒနခန္ဓာဒုက္ခဆိုတဲ့အဲ့ဥပါဒါနစကလုံးလေးရှိတယ်ဥပါဒါနဆိုတဲ့စကလုံးဒီခန္ဓာ၅ပါးရှိတိုင်းဆွဲလန်းပုံချင်းမတူခန္ဓာ၅ပါးကိုဥပါဒံရောက်တော့အောင်ဒါကြောင့်ဥပတ်ရောက်တော့မလုံးနဲ့ဆိုတာကြည့်ဥပါဒံဖြစ်တော့ဆွဲလန်းတဲ့လူကြတော့ဆွဲချက်ကနာတဲပြက်ပလျှာတော်ဖြစ်သွားကိုတဏနေတဲ့ကုံလောဘတွေရာဖုံးကိုတဏနေတဲ့ကုံဒေါသမောဟတွေရာဖုံးဆိုတာဥပါဒံကိုပြောတာဥပါဒံရှိရင်ဘဝဖြစ်သွားဥပါဒံကဘာကြောင့်ဖြစ်တာလဲတဏှာကြောင့်ဖြစ်တာတဏှာကဘာကြောင့်ဖြစ်တာလဲဝေဒနာကြောင့်ဖြစ်တာဝေဒနာကဘာကြောင့်ဖြစ်တာလဲဖတ်တာကြောင့်ဖြစ်တယ်ဖတ်တာကဘာကြောင့်ဖြစ်တယ်နာယုံကြောင့်ဖြစ်တယ်နာယုံကဘာကြောင့်ဖြစ်တယ်ဝိညာဉ်ကြောင့်ဖြစ်တယ်အဲ့လိုပရိစ္ဆေသမုပ္ပါကသွားစာလဲမှာတော့အဲ့လိုပဲရေးထားတာပေါ့နော်အဲ့တော့နာမရူပပစ္စယဝိညာဉ်နဲ့ဝိညာဉ်နဲ့ပစ္စယနာမရူပနာမရူပပစ္စယဖသဖသပစ္စယဝိညာဉ်နဲ့ဝိညာဉ်ပစ္စယတဏ္ဍတဏ္ဍပစ္စယဥပါဒနာဥပါဒနာပစ္စယဘောဘောပစ္စယဇာတိဇာတိပစ္စယသရမဏနာသောကပရိဒေဝဒုက္ခဒေါမနတာဆိုပြီးတော့အဲ့ဒါခေါ်လိုက်တာပါပဲဒါကဇာတိချင်းရင်ဖြစ်လာတဲ့ဟာတွေပေါ့နော်ပရိစ္ဆာအကြောင်းပေါ့အဲ့လိုတိတိကျကျသိလို့ရှိရင်သတ္တရာဒေတိအာယတုကဒေတိဝိသမယတုကဒေတိဝတဝတိဝါရဆိုလေးဝါတော့ပြီးသွားပြီဇာတိကြောင့်ဖြစ်ရတာဆိုတော့အဲဇာတိမရှိရင်မမွေးတော့ရင်ဘာဖြစ်မလဲမမွေးရင်နတ်လည်းမဖြစ်တော့မမွေးရင်ခန္ဓာပတ်လည်းမဖြစ်မမွေးရင်ယက္ခဆိုဘလူလည်းမဖြစ်ဘူးမမွေးရင်ဘုဒ္ဓဆိုတတဝါလည်းမဖြစ်ဘူးမမွေးရင်မနုဿဆိုလူလည်းမဖြစ်ဘူးမမွေးရင်စတုပ္ပရဆိုရှေလေးကြောင့်လည်းမဖြစ်ဘူးမမွေးရင်ပက်ကီဆိုချင်းနဲ့ချောင်းကြီးတဲ့ငှက်လည်းမဖြစ်ဘူးနော်အဲ့တော့မွေးတဲ့အတွက်ဒါတွေဖြစ်လာနတ်ဒီကန္တပါရိယက္ခဒါတော့ဇာတိကြောင့်အဲ့ဇာတိဖြစ်လို့ရှိရင်ဇရမဏလည်းပဲပါလာတာပဲနတ်ဒီကန္တပါရိယက္ခတွေပူရတွေမနုဿတွေစုပ်ပါတွေပက်ကီတွေအကုန်လုံးကသတိတပဆိုမွေးကင်းသားအားလုံးကမွေးလို့ဖြစ်တာဇာတိကြောင့်ဖြစ်တာပေါ့ပဋိသင်တွေကြောင့်ဖြစ်တာပေါ့ဒါကိုဇာတိချုပ်သွားရင်ဒါတွေဖြစ်တော့ဇာတိချုပ်သွားတဲ့တပြန်နဲ့ဇရာနဲ့မရဏလည်းမရှိတော့ဘူးပေါ့နော်တော့ဘဝမရှိရင်တော့ဘဝပြည့်စရာဇာတိကိုဘဝမရှိရင်ကာမဘဝဆိုတာလည်းမရှိဘူးယူပဘဝဆိုတာလည်းမရှိဘူးအရူပဘဝဆိုတာလည်းမရှိဘူးတော့ဘဝမရှိရင်ဥပါဒံမရှိရင်ဘဝလည်းမရှိဘူးဥပါဒံမရှိရင်ကာမဥပါဒံသေးဒုပဗံတိလပရုပါရံအတ္တဝါရုပါဆိုတာလည်းမရှိဘူး။အဲဥပါဒံမရှိရင်အဲ့ခုနဥပါဒံလည်းမရှိဘူး။တဏ္ဏမရှိရင်လည်းဥပါဒံမရှိဘူး။တဏ္ဏမရှိရင်လည်းရူပတဏ္ဏ၊သတ္တတဏ္ဏ၊ခန္ဓာတဏ္ဏ၊ရတ္တတဏ္ဏ၊ဖုဒ္ဓပတဏ္ဏ၊ဓမ္မတဏ္ဏဒီတဏ္ဏတွေဘာတဏ္ဏမှမရှိတော့ဘူး။ဝေဒနာမရှိရင်လည်းတဏ္ဏမရှိပြန်ဘူး။သကုတံပသစ္စဝေဒနာ၊သောတတံပသစ္စဝေဒနာ၊ခန္ဓာတံပသစ္စဝေဒနာ၊ဇေဝတံပသစ္စဝေဒနာမနောတမ္ပဇဝေဒနာဒီဝေဒနာလည်းမရှိဘူးတခါဝေဒနာမရှိရင်ဝေဒနာကိုအကြောင်းပြုပြီးတော့တဏှာလည်းမရှိနိုင်ဘူးတဏှာတွေကဘာတဏှာတွေတော့လို့ဆိုတော့ပရိယတနာတဏှာရှားမိတာပေါ့နော်ရှားမိတော့ဘာဖြစ်တော့လိုချင်တော့ဘာရတယ်လာဘတဏှာလာဘရလာပြီလက်လာဘရလာပြီဆိုတော့ဝိနည်းစရာအာဒါဒါအသားပေးမယ်သမီးပေးမယ်အိမ်တိန်ဆောင်မယ်နှိန်ဆောင်မယ်သုံးရင်ဆောင်မယ်ဆောက်ပြီးတော့အမလေးလှလိုက်တာဒီအိမ်လေးဒီဝိုင်းလေးဒီရှန်လေးဖန်တီးတာ I have creative power ပါညာပေါ့ဒါဆန္ဒတာကလည်းဖြစ်လာနော်အဲ့ဒီဆန္ဒတာကတွေကကိုဖန်တီးတာကို you entertain your emotion ကိုဖန်တီးတာကိုကနေပြီးကောင်းလိုက်တာငါအတော်ဆုံးနော်ဒါမျိုးတွေဖြစ်လာငါသာတော်ဆုံးတော်တဲ့ငါဒါလေးကတော့ငါရဲ့ first choice ပဲဆိုပြီးတော့ပရိက္ခာလှုပ်လာကိုကနေဒါလေးတခုကြိုက်လို့ယူထားပြီဆိုရင်သူများမပေးချင်တော့ကျန်တာတော့ပေးနိုင်တယ်ကိုအကြိုက်ဆုံးလေးတော့သူမပေးနိုင် you are very stingy to share with others because this is my choice first class ပရိက္ခာဖြစ်လာပရိက္ခာဖြစ်မစ္စရိယဖြစ်လာမစ္စရိယဖြစ်လာရင်ကိုပိုင်နဲ့ကိုကြိုက်ဆုံးဆိုတဲ့ဟာလေးတော့အ ਨੇ ဆုံးတော့အာရခအစောင့်ကြောက်တာကိုစောင်းချောက်တာကိုလာမတိနဲ့
လူတွေလောကမှာမတွေ့ဘူးလားဒါလေးကကောင်းတယ်ဆိုရင်လူတွေကတော့မယားကြည့်ဒါမယားကြည့်ဒါကြည့်ဆိုတာမျိုးဖြစ်တယ်ဒီလိုမျိုးပေါ့ကိုယ့်အရှိဆုံး he is so dear to me because so near to me ဒါမျိုးတွေလာကုန်အဲ့လိုလာတော့အာရခဖြစ်အာရခကိုဖြစ်လို့ရှင်ဓာဆွဲဒုဆွဲပလင်းဆွဲငင်းကုန်မြဲတွန်တိုက်မူသားတွေရေလဲသုံးတပြုံးမျိုးနဲ့အကုသိုလ်တပုံကြီးညာငရဲကြပါတော့အဲ့လိုဖြစ်သွားဒါပါလေလဲလို့ဆိုတော့ you entertain your emotion ကိုယ့်ရဲ့ဒီခံစားချက်တွေကိုအရင် entertain လုပ်လိုက်တာဒါကြောင့်မို့လို့ဒီဝေဒနာတဏှာအကြောင်းပြုတာတွေဖြစ်ပေါ်လာတယ်အဲ့ဒါတွေဖြစ်ပေါ်လာတဲ့အခါမှာဝิญဉ္ဉ်လေးရနေပြီးတော့ဝิญဉ္ဉ်ဖြစ်ပေါ်လာတဲ့ခါကျနာယုတ်တွေဖြစ်ပေါ်လာတော့ဤဝิญဉ္ဉ်စိတ်ကလေးပေါ့နော်ဝิญဉ္ဉ်စိတ်ကဟိုလိုတော့ဖြစ်တည်ပြည့်ဆိုရင်လည်းသူက energy သဘောပေါ့စောင့်ရင်သဘောနဲ့ဘဝတစ်ခုအတူကိုစေတနာစောင့်ရင်နေသွားတာပေါ့ကုသိုလ်စေတနာစောင့်ရင်အကုသိုလ်စေတနာစောင့်ရင်ဒီစောင့်ရင် reflection နေနေသွားတာပေါ့အဲ့ဒါမိခင်ရဲ့ဝမ်းထဲမှာသွားတယ်တဲ့ခါကျတော့ตาကလေးသမီးကလေးဒါမျိုးတွေဖြစ်ပေါ်လာနော်ဝေဖွာခြင်းဖြစ်သွားအဲ့ဒါလည်းစပြီးပဋိစ္စသမုပ္ပါအကုန်လုံးဒါတွေလဲထွက်နေရမယ်ဒါတွေနော်ဒီဟာတွေကိုပဋိစ္စသမုပ္ပါလို့ခေါ်ဒါတွေအကုန်လုံးဒီတက်မကောက်စုံပါလေဥစဉ်ဒီမာနိရဏတုတ်ထဲမှာဟောထားတော့အားလုံးဒါတွေအားလုံးကပဋိစ္စသမုပ္ပါတွေဘယ်ရစပြီးဘယ်ကိုစုံမကုန်မသိဘူးဒါကြီးတခုတော့ဥကြာရိုက်နေတခုနဲ့တခုလင့်ကတော့ရှိနေရပါတော့ linkage ကတော့ရှိနေတယ်တခုနဲ့တခုအဲ့ဒီ link တွေကဒီ link တွေကိုဝေဒနာပစ္စယတဏ္ဏမဖြစ်အောင်ဝေဒနာပစ္စယပညာဖြစ်အောင်ပေါ့နော်တတိဝေဒနာတစ်ခုဖြစ်လာပါလေတရားထိုင်တဲ့လူတွေဆိုပါစို့ဒါတော့တရားနည်းဆရာတွေဟောလိုက်မယ်ထင်တယ်ဝေဒနာကနေတဏ္ဏမဖြစ်ဘဲနဲ့ဝေဒနာကနေပညာဖြစ်အောင်ဘယ်လိုလုပ်ဝေဒနာကနေပညာဖြစ်အောင်ဘယ်လိုလုပ်မလဲသာမန်တော့မလွယ်ဘူးတဲ့အဲ့တော့ဒီအစွဲတစ်ခုကိုဖြုတ်ရမယ်လို့ထင်ပါတယ်နော်ငါနဲ့အတ္တအဲငါတော့ဒီအတ္တဆိုတဲ့သဘောပေါ့နော်ဒီသတိကာရရစ်စတစ် of the dhamma ဒီတရားအတိုင်းမှာပေါ့နော်ဘယ်အရာကိုမဆိုပေါ့အတ္တပြုတ်ခြင်းတော့အနိစ္စဒုက္ခအနတ္တကိုကောင်းကောင်းကြီးသိရလိမ့်မယ်ပရမတ္ထသရူပဗေဒနီဆရာတော်ဘုရားကြီးကတော့ဒီအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာတွေသုံးပါးကိုမြင်ရင်အနိစ္စကိုပရမတ်မြင်ကြီးတဲ့လူတွေရှိဒကာဒကာမတွေပရိသေနေအနိစ္စဒုက္ခအနတ္တဘာညာနဲ့ရှုနေအနိစ္စဆိုတာဘာကိုပြောရလဲဆိုတော့အနိစ္စကိုမြင်ရင်နိဂန္တိဆိုတဲ့သဘောတရားပေါ့လောဘပေါ့နော်နှစ်သက်ပြန်လို့မှုကိုပယ်သွားတယ်ဒုက္ခကိုမြင်ရင်ဟော suffering သဘောမြင်ရင်ဒုက္ခကိုမြင်ရင်မာနကိုပဲအားလုံးကဒုက္ခတို့ပဲဒုက္ခသစ္စာဒုက္ခသမုဒိယသစ္စာဒုက္ခនិရောဓသစ္စာဒုက္ခនិရောဓဂါမိနီပရိပဒါရိယသစ္စာဒုက္ခဆိုတာဘာလဲဆိုတော့အင်္ဂလိပ်လိုတော့ suffering ပေါ့ပမာလိုတော့ဆင်းရဲတာပေါ့ဆင်းရဲတာဆိုတာလည်းပမာတကယ်ဘာသာပြန်မယ်ဆိုရင်တော့ဒုက္ခဖြစ်လာပြီဆိုရင်ပယ်အဲ့ဒုက္ခကိုပယ်လန်ဖို့ရခက်ခဲတာခဲခဲရရင်ပယ်လန်နိုင်ခဲ့တဲ့ဒုက္ခယူရောက်ရှိလာတဲ့ဒုက္ခယူဒုက္ခဖြစ်သွားအောင်မြောင်းမြန်ပြန်ပြီးဒုက္ခနဲ့ဒုက္ခဖြစ်သွားဖို့လုပ်ဖို့အရေးကအရင်ခက်ခဲဒုက္ခပင်လဲဂျောကြီးကနေပြီးတော့ဒုက္ခပင်လဲဒုက္ခနိဗ္ဗာန်ကိုရောက်သွားဖို့ရဒုက္ခပင်လဲကြီးကိုဖြတ်ဖို့ခဲနေတယ်ဒါကိုဒုက္ခစီဒုက္ခနာပေါ့ဒုဆိုတာခဲခဲရရင်ခဏဆိုတာဒုပြုဖြစ်ပေါ်လာတဲ့မကြိုက်နှစ်သက်တဲ့အရာတို့မြောက်ကိုကြိုက်နေတဲ့အောင်ကန်တစ်ဖက်ရောက်တော့တူးဖြူရတာခက်ခဲလုံးလုံးဒုက္ခလို့ပေါ့။အဲဒါပဲဆင်းရဲလို့ခေါ်တာပေါ့။အဲဒီပါလို့ဆင်းရဲလို့ဖြစ်နေရလဲလို့ဆိုတော့ခုနဒီအနိစ္စဒုက္ခအနတ္တလက္ခဏာကိုမရှုမှတ်နိုင်တဲ့အခါကျတော့အနိစ္စကိုနှိစ္စထင်နေတယ်။ဒုက္ခကိုဒုက္ခထင်နေတယ်။အနတ္တကိုအတ္တထင်နေတယ်။ဒါပုထုဇဉ်ရဲ့တဘာဝလေ။ပညာဝိပန္နတာဒိဋ္ဌိဝိပန္နတာဖြစ်နေတဲ့အခါကျတော့မထင်ဘူးမဟုတ်လား။ရူပိမေပရိသောအတ္တရူပိမေအနန္တောအတ္တအရူပိမေပရိသောအတ္တအရူပိမေအနန္တောအတ္တရုပ်ပဲဖြစ်ဖြစ်နာမည်ဖြစ်ဖြစ်ပေါ့လေ
有看到，有别看到那批的，为了那人家那个那文明没事，你看那过的哦，你明明也看到阿宝，俺那这打的多凶的，那个俺老么好，么好被没了，路也 prejudice 的些，那么啊为啥跑你呢？看明白没你呢嘛？俺那的，那啥都干那到新疆的那边那个，老宝那么漂亮，玛瑙那么漂亮。Hati ulah mempunyai. Nah, doka itu sah di anesa itu sah mienno loba per, doka itu sah mienno mana per, anada itu sah mienno hati per, ayu itu sah mienno dua jam lalu, amiran di tanah show tui ni, peroma di malam yang lain pun ni, dua jam lalu di ada ni ngan ni, ada aji de. Bawa Hinduwara ada orang itu mewah no, dua orang jiwa ada Brahma ada bawa. Tiba-tiba bawa bawa dari pasir ini ada orang guna lo, wibawa ada bawa. Ada lagi sebab, jadi apa mahu mesti diri ham. Ada orang bodoh jenis orang di luar apa ni mahu. Di luar apa? Ada banyak di depan lo, wira nama ada, wira nama soalnya apa? Ada bangga. Ngayo ga maji ngamulu piya lejin sule diramyo ji po no. Ma subhato twa kai de ngah twa kai de yoga jizo ngama kensa piya de kensa jizo ngama chau ka piya de chau ka jizo ngama nalopi de ngayo ga jizo dhamyo ji chen. Tekero le diru le moho. Dukha vire na vay piya, chaukha vire na vay piya, akaruka vire na vay piya. Sensei chen po, pleasant sensei chen, unpleasant sensei chen. Nitese ya, wujud nama fikir, nitese ya wujud nama fikir, sedih dia ber, anisah duka ane cula mat. Panas juga, anisah duka cula resolusi ini, no. Di wujud nama itu, anisah sabo, tingkatan sabo, perisah demo pas sabo, khayat mas sabo, wajah mas sabo, wiraga mas sabo, nirora mas sabo, dah itu cula ya mah. Dah itu cula ane resolusi ini, no. Guna lo ada ni, nih tu apa? Ini ada di pasar mampu, ada di syarikat mampu, ada di pasar negara juga. Ada lu dah pula, lebar di negara, mana di negara, di sini negara. Kalau pih tuan no, kita dah lah. Ya, alia bagus pih tuan no, di pih pih ni semin ni, dah di biasa ni, dah di u di perisod mampu mahal lah. Nah, ini perisod mampu mahal, butuh dah ni ni lor. Tada wajan ti ti sup, wajan ti ti ye, kena mew le, biasa ni. 好别的，哎，我以前可能没有办那事了，单单那那那个呀，那那那点的，有的嘞，怪别的，啊，第二年嘞，怪别的事，路里，就说那里，就说屋里把的，路里是那边，第二年就要跑的，说啥么都，天干的么都，倒的么都，啥的不，那那那点，哎呀，那那点的，哎，那，哦，跑的，不理咱的嘞，那么多不，那乌嘛，路里嘛，不理咱的嘞，流行。 บริษัทนี้ใช่ที่ชี้เลยสกุบาสอะไรใช่ไหมสกุบาลงมาแต่ยังนี่เดียวบริษัทนี้เนี่ยหายไม่ดูแต่ก็ตั้งแต่นั้นนักกายอีกระดับหนึ่งอาพี่มาเดียวพี่มากายก็พี่มากายก็พี่มาพี่ก็พี่มาเลยบอกไอ้ลูกเดี๋ยวพี่มาเลยลูกนั่นนักกายอีกระดับหนึ่งเดี๋ยวพี่มาเลยจ้าหรอน่ะอีกระดับกายนั้นระดับหนึ่งสอบอาบัติระพี่มาเลยจ้าหรอกว่านักวัดกูเลยบริษัทนี้ก็เลย แต่ชั่วเอกาตากายเอกาตาเดนิสุระตัวว่าเกี่ยนอาจจะมาเมียวดีบ่แล้วเดี๋ยวเลี้ยมีบ่นันนาตากายานันนาตาเดนีนันนาตากายาเอกาตาเดนีเอกาตากายานันนาตาเดนีเอกาตากายานันนาตาเดนีแล้วอากาตานิสัยนับบุญตัวกายเดชตระวารีวิญญาณนิสัยนับบุญตัวเดชตระวารีอาเกนสัญญาณนับบุญตัวเดชตระวารีสุบิโร ที่ตระวารีมีโอซาวเคยเปียดาราบูดูดาพี่บอกตระวารีมาบริจาคเนี่ยสกุบาสโรกามาบริจาคเนี่ยเสบารูบาบริจาคเนี่ยกูบารูบาเนี่ยอารูบาบริจาคเนี่ยกูบาสกุบาชีดาอันนี้บริจาคเนี่ยกูบาชีดาเนี่ยมาบริจาคเนี่ยสกุบาชีดาเนี่ยมาดีตระวารีบริจาคเนี่ยเสกดีมันดูเชื่อว่าอุเบกขาตากรตันดีน่าเสกดีเนี่ยบริจาคเนี่ยพี่ดาเชื่อว่า มาวิเวสเดียนะพิจารณาพิจารณาเชื่อว่ารูปาวิเวเนี่ยพิจารณาพิจารณาเชื่อว่าอรูปาวิเวเนี่ยพิจารณาพิจารณาถ้าเรียกพิจารณาเสร็จมันดูถ้าก็ใส่ใส่ใบสัญญาสาดีเนี่ยมันดูละ
ရုပ်ပိုင်းဆိုင်ရာတော့ဒီကမွေးဖွားလာတဲ့ရုပ်တွေမတူးဆိုတော့အရင်သိတာလေအာဖရိကနဲ့အာရှနဲ့မတူအာရှနဲ့ဥရောပနဲ့ဒီလိုမျိုးကြီးလည်းမတူကြဘူးเนาะအကြည်တွေအရှိဘူးအညိုအမဲအဖြူစသည်ပေါ့အဝါဒီလိုတွေပွာကြတာပေါ့အဲ့လိုဟာမျိုးခွဲပြားအဲ့ဒီဟာလေအကုန်လုံးကတော်ရသဘောနဲ့ကြည့်ပြိဿသမုပ္ပါနဲ့ကြည့်တမှုတရားရှိတယ်အဋ္ဌင်္ဂမရှိတယ်အတ္တသာရှိတယ်အာရိနဝရှိတယ်နေဒရဏရှိတယ်ဒီဟာတွေခုနနန္ဒကာယဟာတွေကတမှုတရားပါသူ့ရဲ့ဖြစ်ခြင်းအကြောင်းပါလေသူ့ရဲ့ချုပ်ခြင်းအကြောင်းပါလေသူ့ကိုဘာကြောင့်အတ္တသာဖြစ်တာလဲသူ့ရဲ့အာရိနဝပါလေသူ့ရဲ့နေဒရဏပါလေလို့သိရင်လွတ်မြောက်ကြောင်ဖြစ်လာတာလွတ်မြောက်တယ်ဆိုတာတကယ်ရှည်ရှည်မြင့်မြင့်တိမှလွတ်မြောက်တယ်အဲ့တော့ခုနကလို့ကွဲပြားခြားနားတဲ့ဒီ32ဘုံသားတရားတွေကို9မျိုးနဲ့ခွဲလိုက်တဲ့အခါမှာအဲ့32ဘုံသားမြည်သည့်ဘုံပဲဖြစ်စေသူတို့ရဲ့သမှုရိယဖြစ်စဉ်သမှုရိယဖြစ်စဉ်နေအဋ္ဌင်္ဂမရှုပ်တဲ့အကြောင်းနေအတ္တရဖြစ်စဉ်နေတာယောဇာပေါ့နော်နှစ်သက်မြန်လို့ချစ်ခင်ဆုံးမတာတွေပေါ့အာဒီနောဆိုတာဒီအပေါ်မှာချစ်ခင်နေတဲ့ဆုံးမတာကိုဆွတ်လွတ်တာပေါ့အရင်ကအပြစ်မြင်တာပေါ့နေဒရဏကျတော့ပယ်ခွာပြီးတော့မှငြင်းရဲတီသွားတာပေါ့ဒီလမ်းကြောင်းကိုသိလို့ရှိရင်ပညာဝိမု ക്തി ဖြစ်ပြီးတော့လွတ်မြောက်သွားတာနောက်တစ်ခါအထဝိမောက္ခဆိုတာလည်းပြောပြတယ်အထဝိမောက္ခဆိုတာရူပီရူပာနိပတ္တိဣဇဒံအရူပတဉ္စိဘိဒါရူပာနိပတ္တိဆိုပြီးတော့ဒီလိုလဲဝိမောက္ခ၈မျိုးကိုပြောတယ်ဒီဝိမောက္ခ၈မျိုးတွေကိုလည်းပဲမြင်ရမှာပဲအဲ့တော့ဒီတတ္တဝိညာဏထီထီတို့ဝိမောကရှင်မျိုးတွေကိုလည်းဟောပြတယ်အဓိကတော့ဒီမဟာရိဒနာတုံးမှာဟောပြောချက်ကဟိုဟောတယ်ပဲအဝိဇ္ဇာပိဋကသင်္ကာရဆိုတဲ့ပရိစ္ဆေသမုပ္ပါဒ်တရားတော်ပဲဒါကိုဟောပြတာပရိစ္ဆေသမုပ္ပါဒ်တရားတော်တွေရဲ့ဖြစ်ကြောင်းကိုလည်းဟောပြတယ်ပရိစ္ဆေသမုပ္ပါဒ်တရားတွေရဲ့ချုပ်ကြောင်းလည်းဟောပြတယ်ဒီတော့ပရိစ္ဆေသမုပ္ပါဒ်ဆိုတဲ့ဇာတ်ကားဒီဆာလိုစာလိုအပြည့်လည်းကောင်းဒီအလေးအကျင့်အပြည့်လည်းကောင်းနေရာတကာမှာပါနေတဲ့အတွက်ဟိုဖတ်ရင်တော့လည်းကောင်းတရားနာရရင်တော့လည်းကောင်းဟိုတိပြီလို့ထင်စရာတော့ရှိတာပေါ့နော်ဘုဒ္ဓအနေနဲ့ပေါ့ကြာပူးနေတာပေါ့ပရိစ္ဆေသမုပ္ပါဒ်ဆိုတော့လည်းပဲတကယ်လေ့လာတဲ့အခါမှာပရိစ္ဆေသမုပ္ပါဒ်ကတော့တကယ်လေ့လာလေ The more you study the deeper the origination you will find the more difficult the more deep.ဒီ binary origination ကိုလေ့လာမယ်ဆိုရင်အရန်ကိုနည်းနည်းပြီးတော့လိုက်မိဘာလို့လဲဆိုတော့ခုနနည်းနည်းချင်းတရား၄ပါးထဲမှာသစ္စာ၄ပါးတရားထဲမှာဒီပြည့်စုံသမုပ္ပါဒ်လည်းပါနေတာ哦เนาะအဲသစ္စာ၄ပါးတရားလည်းနည်းနည်းသလိုသရဝါဒရဲ့သဘောတရားလည်းနည်းနည်းတယ်ပဋိသင်္ဍနေတာလည်းနည်းနည်းတယ်နောက်ပြီးတော့ဟိုဘာပစ္စယကာရဆိုတဲ့ပစ္စည်းအဲဒီပြည့်စုံသမုပ္ပါဒ်သဘောတရားရာနည်းနည်းတာအဲ့နည်းနည်းတဲ့တရားတွေကိုဟိုတဆင်ချင်းတဆင်ချင်းပေါ့နော်ဖြစ်စဉ်တွေချုပ်စဉ်တွေတာယာဘွယ်ကောင်းတဲ့အနေထားတွေအပြည့်မြင်မဲ့အနေထားတွေထွတ်မြောက်ကြောင်တရားတွေဆိုဒါတွေကစလုံးအနေနဲ့သာရှိတာတကယ်တမ်းကျတော့ဟိုခုနကဘုဒ္ဓအနေနဲ့နားထောင်တာလည်းရှိတယ်လို့လက်တွေ့အဖြစ်နဲ့တစ်ခုချင်းတစ်ခုချင်းသမှုတရားဆိုတာသမှုတရားဆိုတဲ့အကြောင်းပေါ့လေပိုဂျိုလေးတွေတဲ့သမှုရိယပိုဂျိုဆိုနူးညံ့သိမ်မွေးပြဖြတ်ခက်တယ်တန်ရောစဉ်အမြင်တန်းနေပေါ့သမှုရိယတန်ခိုင်ခိုင်မာမာကြီးဥရိယတိုးပွားလာတပြေးပြေးနဲ့တိုးပွားလာတန်ရောစဉ်အဲ့တန်ရောစဉ်တွေဒီအဋ္ဌင်္ဂမဆိုတဲ့ချုပ်ပျောက်ရှင်ရောက်ဖို့ရအမြင်မှခက်တယ်ပါမောဒဟာမှာလည်းဆွဲလန်းလာရှိသည်ဒီသမုဒိယနဲ့အဋ္ဌင်္ဂမကိုမမြင်တဲ့အခါသမုဒိယကိုဆွဲလန်းတဲ့ကမှာလူတော်ပင်နေတယ်ဒီဗုဒ္ဓမြတ်စွာဘုရားရူပါတိဝတ်တစ်ခုထဲမှာရူပါတိဝတ်မှာမြတ်စွာဘုရားဟောတော့မြို့သမီးတရားခုနိမန်တရားပေါ့နော်အဲ့ဒီမှာတပါးရတယ်ကြတယ်ဥပုပ်သွားပြုတဲ့အခါမှာဒီဥပုပ်ရင်တင်ပြင်းလေးမှာသူကအမျိုးသားတယောက်ရုပ်ပုံပေါ့နော်ရုပ်ပုံပေါ့ရုပ်ပုံကို train ထူတာရုပ်ပုံကအရန်လှဆေးရှဲတာတော့အဲ့ဒါကိုဘိက္ခုနီမှာမြင်ပြီးတော့အမတ်တဲ့စိတ်နဲ့သွားပြီးတော့
အမျိုးသားပုံဖက်လိုက်တာဘယ်ကိုနေလဲအခါလဲဆုံးသွားတယ်တက်သေးသွားတက်ထွက်နာမိတ်ကိုအညာဧကရူပံပြီးတမနုပတံပြီးယထီတံအဋ္ဌိရူပံအမျိုးသားအမျိုးသမီးကိုအမျိုးသမီးအမျိုးသားဆွဲဆောင်လာတော့လောကကြီးမှာဆွဲဆောင်နိုင်အားကိုမမြင်ဘူးလို့မြတ်စွာဘုရားလူပါတိဝတ်မှာဟောတာအင်မတန်မှလေးပြည့်ကျွမ်းတဲ့လူကလူတယောက်ကို အမျိုးသမီးရအမျိုးသားအမျိုးသားအမျိုးသမီးရအမျိုးသားဆိုတော့အမျိုးသားအမျိုးသမီးရအမျိုးသမီးရအမျိုးသားဘိုင်းစိပါစာပေါ့အပြန်လာအဖြစ်ဒီလိုမျိုးပြည့်မယ်ဆိုရင်မြန်းလည်းပြည့်မယ်ဆိုရင်မြန်ငါးကြောင့်တစ်ချိန်နဲ့ပြည့်လို့ရတယ်ရူပတတ္တခန္ဓာရတ္ထဖောတာပါဆိုရင်မြန်ငါးစီနဲ့ပြည့်တယ်ဆိုရင်အကြောင်းသမုဒိယဖြစ်စေတာပေါ့အဲ့ဒီသမုဒိယဒီအလောက်အထိ ပြင်းထန်ဆောင်းအားများတယ်အဲ့ပြီးတော့အဋ္ဌင်္ဂမဆိုတဲ့သဘောတရားချုပ်တာပြောချင်တဲ့ချုပ်သူ့ရဲ့အဲတိဋ္ဌာတုကအနတ္တဆိုတဲ့သဘောတရားကိုဉာဏ်နဲ့သွားမယ်ဆိုလို့ရှိရင်ခင်ရွက်ကလေးကစွန်ရွက်ကလေးကိုကြော်နေငါလည်းပဲအရိယာဖြစ်နေအင်းရှင်မလေးဆိုအမြဲတမ်းကစွန်ရွက်တွေကြော်လိမ့်မယ်ခင်ရွက်တွေကြော်တဲ့အခါညှိုးနှွမ်းတဲ့သဘောတရားလေးတွေအများကြီးသတိထားမိတယ်ခင်ရွက်ခမင်းချက်တာတွေပ
ไอ้เนี่ยชุบตัวลงจริงไอ้ที่ที่ชุบจ้าเลยยีบ่าวลีดีจ้าละยีบ่าวลีดีกางเงินจ้าละไอ้ยาเลยมีจีเรียบขันตัวละทั้งหมดมาขันแม่เนี่ยยีบ่าวปูลงลีดีนะไอ้ปูลงลีดีอ่ะดีเปียวเปียวเปียวตัวละกามาโมยเนี่ยไปยีมีกลีดีอ่ะกวยเปียวตัวเลยตัวเรียลีเปียชิงหัวจีไม่คุณนี่มาทบ้าดีเป็นเลย มาตาสายที่มาเลยอยู่ตัวเลยมีตัวมีสิดีอุบัติเหตุมีมาไหมซีมีเยอะทุนเนี่ยก็จะว่าไอซีมีเนี่ยมีสารีซีมีดีกงกงน้อยตัวเดียวดูจีบีดอกเท่ากันมาพิชิตพิชิตอัดเต็งมาตัวเดียวชุดละตัวยานามาอีกตัวแต่ตัวมือเดียวอัดเต็งมาอัดดาราสระตายาวไปบ่เนาะไอยาวตายาเรศเนี่ยจีดาบ่เนาะ ซอยแล้วเนี่ยซอยเนี่ยนี่จะได้ซอยเนี่ยจีอาลูเซนอาญาอาลูอ่ะล่าอาญาอาลูซอยแล้วจะได้พี่นี่เอลูอาดาฮาซีดีโอซอยแล้วเนี่ยซอยมีอะไรอามันได้ไม่เห็นหรอเนาะอามันได้ไม่ยอมจีอ่ะโอ้ระบาดดีพี่มีละเบี้ยมีละอามันมีละซอยเดียวมา กางมีนมาหดเลยสูมีนมาหดอับเบียมีนมาหดแต่มาอับมามีนอะไรพี่อ่ะกางนี่เลยกางมันสูมีนสูมีนกางหนาวกางเนี่ยมันหนาวมันเลยมากางหนาวมากางแต่ว่าว่าจะเอซีดีสิอะไรชีมาอีอัตราที่อะไรเนี่ยเนี่ยบ้ามากเนาะอัตราเนี่ยน้ำมาอาดีนว่าสักชีอาดีนว่าสักอับเบียมีนมาหดอับเบียมีนสักมีมีอะไรอัตราพิเศษกัน อาลีนว่าใช่ไหมยี่หกจีนยี่หมื่นนะแล้วมันยี่เดือนมันบีบไปมีหกจีนมีหมื่นมันมีเดือนมันยี่บาททำยังไงเนาะตัวเดียร์ยังชีไอ้ดูตัวเดียร์ยังไม่มีห้องจีนแล้วเนาะไอ้อาลีนว่าตัวเดียร์ยังจีบแล้วก็ยี่มาอัตราเรื่องชีเดอาลีนว่าเรื่องชีเดที่อัตราอาลีนว่าชีเพราะว่าส่วนใหญ่เราเรื่องชีที่ทั้งมีอาวุธสักชีเอาขับในตัวนั้นเราเลยขอ ถ้ามีอาวุธมางามอยู่เราชิดาบ่เนาะถ้าเดี๋ยวนี้ที่ยานาเนี่ยสิ่งที่จีนเนี่ยจีนูจีน่ะปีที่ยานาเราเนี่ยอะไรเราจะเรียนงับเนาะที่อะไรสูงหน่อยเหรอที่ชาวอายุเนี่ยเปลี่ยนยอดเนาะจะเรียนงับชั้นนั้นมันเปลี่ยนตัวเองจะเรียนงานไหนบ้างถ้าเดี๋ยวนี้จีนูมันชั้นนั้นมันชั้นมีมัวตัวเราจะเรียนสวยเนี่ยบ่ไว้คำมันนะบ่เรียนเนี่ยตัวเองที่จีนูมันเรียนมันเปลี่ยนตัว ดังนั้นเราไว้คำว่าชั้นต่ำนับว่าเป็นสิ่งที่จีนูมวันนั้นก้าวมุ่งฮะแต่ไม่สิ่งที่อาเป็นพิจารณาจีนูมุอากุดูคุณเมียเขาไม่ได้พิจารณาไม่ได้ยานพิจารณาพูดยานพิจารณาปฏิบัติดีพิจารณาเออเราวิมารดี
တရင်ကဝိကမဏမကတော့ပဲနဲ့လုံးဝအမြင့်ပြတ်သွားအောင်ဥပမာဘယ်လိုလဲလို့ဆိုတော့ဦးဇင်းတို့ပေါင်းတင်တဲ့မြက်တွေဆေးတွေပါထဲတဲ့အခါမှာတချို့ဆေးက6လပဲခါတယ်မြက်တွေတော်ကြီးထားနေတဲ့အဲ့မြက်တွေကိုအဲ့ဆေးတုံးလိုက်ရင်ပက်လိုက်လို့ချင်း6လတွင်ပြန်ပြီးတော့မစိမ့်လာ After 6 month မှာပြီးတယ်ပြန်ပြီးတော့အဲ့ထက်ကပြန်ပြီးတော့ပေါ်လာတယ်ပေါ့မြက်တွေပေါက်လာတယ်ပေါ့6လ9လကြာတော့မိုးတွေပါအကြောင်းတွေညီညွတ်ရင်ပြန်ပြီးပေါက်လာတဲ့ခါမျိုးဒါကတရင်ကနဲ့ဝိတ်ခံမနာသဘောပဲတခါမှဒီနေရာမှာဒီဆေးသုံးလိုက်လို့ချင်းအမြင့်ပြတ်စေလုံးဝအုပ်စုံဒီဘဝတစ်ချောင်းလုံးမှာဒီနေရာမှာဒီဒေတာဒီကိုသုံးတဲ့နေရာမှာမြက်ပင်ဘာပင်မှမစိမ့်လို့မလာအောင်ဒီဒီအမြင့်ရင်းကိုဖြတ်လိုက်နေတာသမုတ်စီတာဒါကိုမက်ကုသူလို့ခေါ်တာဒီလိုသဘောတရားတွေပေါ့နော်အဲ့လိုသဘောတရားတွေဖြစ်ရင်ပရိသတ်သမုတ်ပါကြီးကိုဖြတ်နိုင်ဒါသမဘာစားတာလည်းရှိတယ်လဲတာလည်းရှိတယ်ဖြတ်တာလည်းရှိတယ်အဲ့လိုဖြတ်နိုင်မှသာလေဘာဖြစ်သွားမလဲဆိုတော့ပညာဝိမုတ်တပညာနဲ့လွတ်မြောက်သွားမယ်သမုဒိယသိရမယ်အထင်ကမသိရမယ်အတ္တရာကြီးသိရမယ်အာရိနဝသိရမယ်နိစ္စရာသိရမယ်ဒါကိုမြတ်စွာဘုရားဟောပြတာဖြစ်ပါတယ်အဲ့လိုလေးလာလိုက်တဲ့ခါကျတော့ထင်တော့တော့မလွယ်တော့ဘူးဆိုတာရေးရေးလေးတော့သဘောပေါက်လိမ့်မယ်လို့ထင်ပါတယ်အဲ့လိုမှန်နေတဲ့တရားကြီးကိုဒီလောက်ကြီးတော့ကျန်တော့တော့လည်းကူပတ်ဖို့တော့မလွယ်ပါဘူးသို့တော်လည်းပဲအော်တို့ဒီနေ့ပရိသတ်သမဘာတရားကြီးရှုပ်ထွေးတယ်ဆိုရင်တရားကြီးနားပါလားခက်ခဲတယ်ဆိုရင်နားပြောရရရှုပ်ထွေးတယ်ခက်ခဲတယ်မလွယ်ဘူးဆိုတော့အော်မေးပြစ်တာပဲကောင်းပါတယ်လို့လည်းတွေးကောင်းတွေးမိလိုက်မယ်တကယ်လည်းမေ့နိုင်ပါဘာဖြစ်လို့တော့ရှုပ်ထွေးနေမှာတော့ဘယ်လိုလုပ်မှတ်တော့မလဲအဲ့တော့ဒါကြီးကမလွယ်အလွယ်ကူပေမဲ့လို့လည်းပဲတကယ်ကြင့်မယ်ဆိုလို့ရှိရင်တော့ကြင့်ရမယ်တရားတစ်ခုဖြစ်ပါတယ်အဲ့ဒါမို့လို့ဥစဉ်အစမှာပြောခဲ့သလိုပဲပရိသတ်သမုပ္ပါဒ်တရားကြီးကိုနားထောင်တဲ့အခါမှာသစ္စာသိဖို့ကလိုရင်းပါပဲသစ္စာသိဖို့ဆိုရင်တော့စေတနာတွေလည်းမလွဲစေနဲ့စေတနာတွေကိုလည်းမမွဲစေနဲ့စေတနာတွေကိုလည်းမနှဲစေနဲ့စေတနာမှန်ရင်သစ္စာနှစ်ပါးကိုသိလိမ့်မယ်စေတနာမှန်ဖို့ဆိုတာကမှန်ဖို့ကလည်းသစ္စာနှစ်ပါးသိဖို့ယေရှုကျင့်စဉ်နဲ့မှန်ဖို့လိုသေးလိုသေးတယ်ကျင့်စဉ်မှန်လို့ရောက်ပြန်တယ်ကျင့်စဉ်ကိုအောက်ပေါက်ရောက်ဖြစ်အောင်မြဲဖို့လည်းလိုသေးတယ်ဒါကြောင့်ကျင့်စဉ်နဲ့မလွဲစေနဲ့ကျင့်စဉ်နဲ့မြဲပါစေကျင့်စဉ်နဲ့မလွဲပဲနဲ့ကျင့်စဉ်မြဲပါစေကျင့်စဉ်မှအောင်ကျင့်မိပြီးတဲ့ခါကျတော့ဒီရောသစ္စာနဲ့မကသစ္စာကိုရပါလိမ့်မယ်စေတနာလည်းမမွဲစေတနာလည်းမနဲ့စေတနာလည်းမလွဲကျင့်စဉ်လည်းမလွဲကျင့်စဉ်လည်းမြဲကျင့်စဉ်လည်းမှန်ပြီးတော့တစ္ဆာလေးပါးကိုတီးဖို့ရာလိုရင်းပါပဲဒါတစ္ဆာလေးပါးကိုတီးရင်သန္တရာလန်းဆုံးချက်မှာဖြစ်ပါတယ်။ဒါကြောင့်အဓိကပရိသတ်ကြီးတို့သည်ပရိသတ်သမုပ္ပါမာနိရဏသုတ်ကိုနာသောအဖြစ်ကျင့်စဉ်မှန်ကိုကျင့်ကြံနိုင်ကြပါစေ။စေနာမလွဲမမွဲမနှဲလမ်းဖြောင့်လမ်းမှန်ကျင့်စဉ်မှန်ပြီးတော့အမြင်မှန်ရကြပြီးနိဗ္ဗာန်ကိုရကြပါစေလို့နေဦးဩဝါဒနဲ့ပြန်ပြီးတော့ဒီမာနိဒရဏသုတ်ကြီးကိုပြန်ပြီးတော့အဆုံးသတ်လိုက်ပါလေအလုံးကိုစိတ်နဲ့ပြန်ကျမ်းမှချမ်းသာကြပါစေ။ဒီတဲ့ဆုနဲ့ပြည့်တဲ့ဆုနဲ့ပြည့်ပါစေတရား။နိဂေတေသနာနဲ့ဓမ္မပဒလေးလာမှုသင်္นาน21ရက်မြောက်နေ့အောင်မြင်စွာပြီးဆုံးခဲ့ပြီဖြစ်ပါသည်တရား။တို့ဖြစ်ပါ၏ဗုဒ္ဓသာသနာစည်တံဒိဋ္ဌတုသုံးချင်ရုပ်ဆိုပြီးသင်္นานအားအောင်မြင်စွာရုပ်သိမ်းပေးပါရန်လေးမြတ်ရိုသေစွာလျှောက်ထားပန်ကြားအပ်ပါသည်ဗျာဗုဒ္ဓသာသနာသာသနာစိတ္တဗုဒ္ဓသာသနာသာသနာ